ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့လူဆယ်ယောက်နဲ့အတူနေမှုတဲ့အမျိုးသားဟာထိုင်းနိုင်ငံရဲ့ဒုတိယမြောက်မြောက်ကျောင်းယောဂလူနာဖြစ်လာတဲ့ဆွေအကြောင်းအရာလေးပါ။ကြာသပတေးနေ့မှာထိုင်းနိုင်ငံရဲ့ဒုတိယမြောက်မြောက်ကျောင်းယောဂအတည်ပြုလူနာကိုထိုင်းပြည်သူ့ကျန်းမာရေးဝန်ကြီးဌာနကတွေ့ရှိခဲ့ပြီးတော့သူကဘန်ကောက်မြို့မှာလူဆယ်ယောက်နဲ့အတူနေထိုင်သူအမျိုးသားဖြစ်ပါတယ်။အသက်၄၈နှစ်အရွယ်အမျိုးသားဟာအပြားကြီးတာ၊နာကျင်တာနဲ့ခန္ဓာကိုယ်မှာအရေကြီးမှုတွေထနေတာတွေကြောင့်ဇန်နဝါရီ12ရက်မှာကုသမှုခံယူနေသူဖြစ်တယ်လို့ထိုင်းပြည်သူ့ကျန်းမာရေးဝန်ကြီးအနုတင်ချာဘီယာကူကပြောပါရယ်။စစ်သိမ်းပံဌာနဓာတ်ခွဲကန်ရဲ့စမ်းသပ်ရလဒ်ဖြေတွေကသူ့မှာမြောက်ကျောင်းယောဂကူဆက်ထားကြောင်းအတည်ပြုနေတယ်လို့လည်းဝန်ကြီးကပြောပါရယ်။နိုင်ငံသားတာအမျိုးသားတွေနဲ့လိမ်ဆက်ဆန်ခဲ့ရဆိုပြီးတော့အဲ့ဒီအမျိုးသားကကျန်းမာရေးအာဏာပိုင်တွေကိုပြောတယ်လို့လည်းဝန်ကြီးကဆိုပါရယ်။သူ့နဲ့တအိမ်တန်းနေတဲ့လူ10ဦးကကူဆက်နိုင်ခြင်းများတဲ့အုပ်စုဖြစ်သတ်မှတ်ထားပြီးသူတို့ကိုကျန်းမာရေးစစ်ဆေးထားတယ်လို့ရလက်အဖြစ်ဆောင်နေတယ်လို့လည်းထိုင်းယောဂထိန်းချုပ်ရေးဌာနညွှန်ကြားရေးဘုတ်ချုပ်ဒေါက်တာအိုဘက်ကံဝင်ပေါင်ကပြောပါရယ်လူနာနဲ့ထိတွေ့ခဲ့သူတွေကိုဖော်ထုတ်ဖို့ကြိုးစားနေတယ်လို့လည်းဒေါက်တာအိုဘက်ကပြောပါရယ်ထိုင်းနိုင်ငံရဲ့ပထမဆုံးမြောက်ကျောင်းယောဂအတည်ပြုလူနာနိုင်ဂျီးရီးယားနိုင်ငံသားဟာလည်းနိုင်ငံကနေထွက်ပြေးခဲ့ပြီးတဲ့နောက်ကမ္ဘောဒီးယားနိုင်ငံဖနွမ်ပန်မှာစီကူတာမှုခံယူတယ်လို့သိရပါတယ်ရှင်ဆလပီတော့ချစ်လို့မဝနိုင်တဲ့တဦးတည်းသောသမီးကျော်လေးကိုအချစ်တေများစွာနဲ့မွေးနေ့ဆုတောင်းပေးခဲ့တဲ့တယောဆောင်ညောင်ညောင်ချောင်းကိုတင်ဆက်ပေးကြပါမယ်။တယောဆောင်ညောင်ညောင်ကိုတော့ပိသက်တေအားလုံးရုပ်ရှင်နဲ့ဗီဒီယိုဆက်ကားတွေမှာရှင်းနေပေးတာဖြစ်မှာပါ။ညောင်ညောင်ဟာအမှုပညာလောကမှာကျင့်လေဖြတ်တန်းလာခဲ့တာနှစ်ပေါင်း30တိုင်ရှိခဲ့တာဖြစ်ပြီးလက်ရှိအချိန်တိုင်အောင်သူမြန်နိုးတဲ့အမှုပညာအလုပ်တွေကိုလုပ်ကင်နေစေတယ်ဖြစ်ပါတယ်။ပရိသတ်တွေကလည်းညောင်ညောင်ကိုအရင်ကအတိုင်းပဲအားပေးလျက်ရှိပြီးတော့ညောင်ညောင်ရဲ့စက်ကားတွေကိုအားပေးနေကြစေဖြစ်ပါတယ်။အမှုပညာလုပ်တွေမှာအောင်မြင်မှုတွေရရှိသလိုတာယာတဲ့မိသားစုဘဝကိုလည်းတည်ဆောက်ထားနိုင်တဲ့ညောင်ညောင်ဟာဒီနေ့ဇန်နဝါရီ29ရက်နေ့ရဲ့မွေးနေ့ရှင်သမီးလေးကိုမွေးနေ့ဆုတောင်းပေးခဲ့တာဖြစ်ပါတယ်။ညောင်ညောင်ကတော့မင်္ဂလာမွေးနေ့ပါတဦးသေးသောချစ်မဝအရာရာပြည့်ပြည့်စုံပါသည်သမီးဆိုပြီးတော့သမီးလေးနဲ့အမှတ်တရပုံလေးတွေတင်ပြီးတော့ Facebook စာမျက်နှာကနေတက်စင်ဆူတောင်းပေးခဲ့တာဖြစ်ပါတယ်။ညောင်ညောင်ကတော့တဦးတည်းသောသမီးလေးကိုချစ်လို့မဝနိုင်တဲ့အပြင်သမီးတွင်လည်းမေတ္တာပြည့်နဲ့မွေးနေ့ဆူတောင်းပေးခဲ့တာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ကာပါဆောင်ဆိုတာခွဲတောင်းစရာမလိုဘူးလို့ပြောလာတဲ့နေထော့အကြောင်းကိုတင်ဆက်ပေးကြပါမယ်။ကာပါဆောင်တွေပြန်ဆိုရင်လည်းပြည်သက်တွေချစ်ခင်အားပေးမှုတွေပုံမရရှိလာခဲ့တဲ့အဆိုတော်နေထော့ဟာကက်ဆက်တချင်းကွေတွေမှာပါဝင်သရုပ်ဆောင်ရင်းနဲ့အမှုပညာလောကတွေကိုစတင်ဝင်ရောက်လာခဲ့သူလည်းဖြစ်ပါတယ်။မကြသေးခင်ကထွက်ရှိခဲ့တဲ့သူ့ရဲ့အိုနေဘီတချင်းဟာလည်းပဲလူငယ်ပရိသတ်တွေအကြိုက်တချင်းတစ်ပုတ်ဖြစ်ခဲ့ပါတယ်။နေထော့ဟာမြင်းမြိုင်တို့ရဲ့စုံမှန်များ Love Story စတဲ့ဇလန်းတွဲတွေမှာပါဝင်သရုပ်ဆောင်ထားပါသေးတယ်။ကာပါဆောင်တချင်းဆိုတာနဲ့ပတ်သက်ပြီးတော့အင်တာဗျူးတစ်ခုမှာနေထော့ကမထားတချင်းကိုကာပါဆောင်လေးဆိုပြတဲ့ပဲပြုတ်တဲ့မထားတချင်းကိုအရန်ကြိုက်တယ်။သူလွမ်းမို့ဆိုရင်ကျွန်တော်ကြိုက်ပေးသားပဲ။အဖေရောဦးလေးရောကိုတိုင်ကတကယ်ပရိသတ်တွေခီးသွားရင်ကားပေါ်မှာအဲ့ဒီတချင်းကို9កောက်6កောက်လောက်ဖွင့်တယ်လို့ဆိုပါတယ်။ကာပါဆောင်းနေစာဆိုတဲ့ကဘသူမှခွင့်မတောင်းဘူး။ကာပါဆောင်းဆိုတဲ့အမည်အောက်မှာဖြစ်တဲ့အတွက်ခွင့်တောင်းစရာမလိုတာ။ကာပါဆောင်းမဟုတ်တော့ဘူးဆိုတာကို့အတွက်ဝင်ဝင်တစ်ထောင်ပဲဖြစ်ဖြစ်နှစ်ထောင်ပဲဖြစ်ဖြစ်ရတာပြီဆိုရင်တော့ဒါသည်ကာပါဆောင်းမဟုတ်တော့ဘူး။အဲ့လိုမလုပ်ရဘူးပေါ့နော်။ကာပါဆောင်းကိုစပွန်ဆာအမျက်တည်မရှိဘဲနဲ့ကင်မရာထောင်ပြီးလွတ်လွတ်လပ်လပ်ဆိုလို့ရတယ်။ဒါကျွန်တော်အယူဆပါလို့ဆိုပါတယ်။စားဆိုခဲ့တဲ့အပုံတင်ဆိုရင်လည်းခွင့်မတောင်းပဲဆိုခဲ့တယ်ဒါပေမဲ့ပေါက်တယ်ကျွန်တော်ကပါဆောင်းနဲ့နည်းနည်းနာမည်ရလာတဲ့အချိန်ခွင့်တောင်းပါခွင့်တောင်းတင်တယ်ဆိုပြီးဝိုင်းပြောကြတယ်ဒါပေမဲ့အဲ့ဒီအချိန်မှာလည်းကျွန်တော်လေတကယ်တော့ကပါဆောင်းဆိုတာခွင့်မတောင်းရဘူးလို့ဒါပေမဲ့လည်းဘာညာတာရဂါရီမတိုင်ခင်ကဆိုတဲ့တခြင်းတွေကခွင့်တောင်းတဲ့တခြင်းတွေကြီးပါမထားတခြင်းကြတော့ခွင့်မတောင်းဖြစ်တော့ဘူး MPB ပုံစံရိုက်ချင်တော့ခွင့်တောင်းလိုက်တယ်မထားခြင်းကိုအိမ်မှာပဲသွင်းအိမ်မှာပဲလှုပ်သွားတဲ့ဟာတွေနဲ့ရေခဲတက်တာရှိမှကင်မရာထောင်ပြီးရိုက်တဲ့ဟာကြတော့ခွင့်မတောင်းတော့ဘူးလို့ပြောပြသွားခဲ့ပါတယ်နေထော့ဟာသူ့ရဲ့ကိုယ်ပိုင်တခြင်းသစ်တွေနဲ့ပြည့်သက်ရှိကိုအများကြီးချပြဖို့ရှိတယ်လို့ပြောခဲ့ပါသေးတယ်ဆက်လက်ပြီးတော့စိတ်တူကိုယ်တူရှိတဲ့မင်းမော်ကွန်းနဲ့အတူတူခီးတွေသွားပြခဲ့တဲ့ပျော်စရာအမှတ်တရဟောင်းတွေပြောပြလာတဲ့ပြည်စင်ချောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်ပြည်စင်ကတော့ရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားတွေမှာပါဝင်တရုတ်ဆောင်ရင်းနဲ့နာမည်ရမင်းသားတစ်ယောက်ဖြစ်ပါတယ်။ပြည်စင်ဟာစာရေးဆရာကြီးဦးတာတို့ရဲ့မျိုးဆက်သစ်တစ်ယောက်ပြီးပြီးအမှုပညာနဲ့ပတ်သက်လာရင်တော့ပါရမီထူးခဲ့ပြီးစာရေးသာကောင်းမွန်သူတစ်ယောက်ဖြစ်ပါတယ်။ဒီနေ့မှလည်းပြည်စင်ကတချိန်ကရေနံချောင်း6ပကံဘတ်ခရီးထွက်ဖြစ်ခဲ့တဲ့အမှတ်တရတစ်ခုကိုအခုလိုပြောပြ
လာခဲ့တာပဲဖြစ်ပါတယ်။ပြင်စင်ကအမှားပါရင်ခွင့်မလို့ပါနဲ့အမှန်ရေးကြီးပဲဆိုရင်လည်းခက်တီတီပေါ့။ကျွန်တော်ကချင့်ရင်ပဲဖြစ်ဖြစ်မွန်းရင်ပဲဖြစ်ဖြစ်တရပီးတရရစ်တက်ပါတယ်။တခါကခီးသွာကကြီးနဲ့အနုပညာတဲ့ပညာရှင်လို့ကျွန်တော်မသုံးပါဘူး။၆ရင်းနဲ့ကြောင်းပန်နေပူပူမှာစိမ့်လန်းဆိုပြည်ရင်တစ်ပင်ဆိုင်ဖို့အတွက်ခီးထွက်ကြတယ်တည်းပေါ့။ကားပေါ်မှာဦးထင်းစင်ဝိုင်းကစားလို့နာမည်ကြီးတွေရောမာကြီးတွေရောမာမကြီးတကြီးတွေရောပါတယ်။ကျွန်တော်မှတ်မိတဲ့ထဲကကျွန်တော်လိုက်ပါစီရတဲ့ကားပေါ်မှာညာနေရည်လွယ်မှာပါတယ်။ကျွန်တော်နဲ့ကက်လျက်ကိုကျော်မင်းမော်ကွန်အောင်မြင့်မြတ်ကိုရဲမော်ကျွန်တော်တို့လေးယောက်ဟာညာနေရည်လွယ်ကျေးဇူးနဲ့ပကံမှာသူရဲကောင်းလေးယောက်ဖြစ်ခွင့်ရခဲ့တယ်။ဟုတ်တယ်လေရှင်နံเจ้าမှာအပင်ဆိုင်ပြီးပြန်ရမှာကိုညာနေရည်လင်ကကားကြီးတစ်စီးလုံးငှားကားကိုသူ့အကုန်ခံမယ်ဆိုပြီးတော့တဖွဲ့လုံးကိုပကံလိုက်ပို့ပေးလိုက်တာကိုဘာရဲ့ပြောကောင်းမလဲသူရဲကောင်းတရားဟာရှင်နံเจ้าကထွက်တဲ့ကတောက်လိုက်တဲ့အတော့တစ်ခါတစ်ခါတေးပေါက်ဖို့ကားရက်တယ်ကားပေါ်ပါသူရင်စိတ်ပြက်လက်ပြက်မဖြစ်ရှာပါဘူးပျော်နေကြတာပျော်ပျော်ပါပါပါပဲဦးထေကတော့မမမင်းနဲ့မင်းကိုသိမများစီနဲ့နော်လို့ဟန့်ယုံလေးပဲဟန့်နေရှင်နံเจ้า6ကနေပကံကိုတကယ်ဆိုရင်45မိနစ်ထက်ပိုမမောင်းရပါဘူးကျွန်တော်တို့၄ယောက်ပါနေလို့သာ45မိနစ်ခီးဟာ2နာရီကျော်လောက်ကြာခဲ့တာပါကြာမှာပေါ့သွားလိုက်တဲ့အပေါ်ကုံသွားရင်ကားရက်ခိုင်းပြီးဆင်းဝယ်လိုက်နဲ့ပြုံစရာပါအဲ့လိုဆင်းဝယ်ပြီးဆိုရင်ကိုကျော်ကမန်းလေးထုတ်ပေးတယ်သူကတော့နေကမျက်မှန်အမဲကြီးတက်ပြီးခက်တီတီပါပဲမတက်လို့လည်းမရပါဘူးသူပါလာတဲ့ဘယ်လက်တိုင်းလဲဖင်ကက်ပဲကျန်တော့တာပါကျွန်တော်တို့ကားရက်ခိုင်းလိုက်အပေါ်ဆင်းသွားလိုက်ဘီယာတွေဝယ်ပြီးပြန်တက်လာလိုက်လုပ်နေတာကိုကားအဝင်ဝထိတ်ဆုံးကောမှမိမိကြီးထိုင်ကြည့်နေတာကတော့ဥအောင်ခိုင်ပါအိုက်တဲကတိတဲ့အတိုင်းပဲသူရိုက်နေကြကာရိုက်တာတွေလိုပေါ့မြင်အောင်ကြည့်ပါမျက်လုံးကရှည်ဝူဝင်နဲ့ရှည်နေလားဆိုတော့လည်းမရှိဘူးတခုခုပြောချင်တာလားဆိုတော့လည်းမင်းစင်ရလို့ပွနေတဲ့ပုံစံတော်တော်မှန်ရခက်တယ်ဗျာအဲ့ဒီတော့ကျွန်တော်တို့ကအကယ်ဒမီအောင်ခိုင်ကိုပြုံးပြင်းပြင်းနဲ့စကားဆပြောရတာပေါ့ဥအောင်ခိုင်ချမယ်လေဥအောင်ကိုင်းဆက်လိုက်ရတော့မလားခပ်ပါပါတော့ပုတ်လိုက်ပါဗျာအမျိုးမျိုးညှိဆွဲကြပေမဲ့အကယ်ဒမီအောင်ခိုင်ကတော့အကယ်ဒမီစင်ပေါ်မှာကျေးဇူးတင်စကားမပြောခင်မိုက်ကင်ထားတဲ့ရှုံနဲ့မပြုံးတပြုံးကျွန်တော်တို့တဲကတယောက်ဘသူမှန်းတော့မမှန်မိဘူးသူကဥအောင်ခိုင်ကိုဘရက်လီပဲထုတ်တိုက်လိုက်ကွာလို့ပြောလိုက်တဲ့အတန်ကြာရောဥအောင်ခိုင်မျက်လုံးက360ပတ်ကြည့်ပြီးသားဖြစ်သွားတယ်ဘော်ရီယောရုပ်ရှင်တွေကပြကွက်တီလိုမျိုးမြင်အောင်ကြည့်လိုက်ပါဥအောင်ခိုင်ကပြန်ပြောတယ်ခေကောင်တွေတောင်းမယ်ငါအထိတ်ထန်ပြေးစိတ်နေတာမပြီးသေးလို့တဲ့ကျွန်တော်ကပဲဆက်ဆက်ဆူဆူမြင်မိတယ်ဘာစိတ်နေတာလဲဥအောင်ခိုင်ဆိုတော့ခက်တီတီလှမ်းပြောပါတယ်အရဟံသိတိဘဂဝါအောင်ဗျာတဲ့ကျွန်တော်ရဲ့အာမေဒိတ်အတန်အရဟံသိတိဝါဝါအောင်လို့ကျွန်တော်အော်ပြောမိလိုက်တယ်ကျွန်တော်မူးနေတာကိုကားပေါ်ပါလာတဲ့သူအားလုံးကရှည်ကြပါတယ်ပရိသတ်ရဲ့သူတော်ကောင်းကြီးကကျွန်တော်ကိုလှမ်းစေတယ်။ပကံရောက်တော့ကျွန်တော်တို့နှစ်ယောက်မူပြီးကျွန်တော်နာဥအောင်ခိုင်ရောက်လာတဲ့စကားတခွန်းကိုရုပ်ရှင်ထဲမှာဒရိုက်တာပြောခိုင်းတာတဲ့အတိုင်းထက်အောက်နှက်ခန်းတွေလောက်မျက်လုံးတွေပြိုးပြီးအကယ်ဒမီအိုင်တင်နဲ့ပြောချပြလိုက်တယ်။ငါ့အိတ်ထဲကဘလက်လေးပဲမင်းတို့ယူတောင်းလိုက်ကြလာလားကွာတဲ့။ကိုယ်ဆိုရင်လေအဲ့ဒီနှစ်ယောက်တယောက်တနေရာစီမူနေလောက်ပါပြီ။တတိယနဲ့2020အရှိပိုင်းကပြင်စင်ဆိုပြီးတော့စီကပတ်ကုန်းပြောပြလာတာဖြစ်ပါတယ်ပြင်စင်ပြောပြတဲ့စာလေးကိုဖတ်ပြီးတော့အဲ့ဒီကားကြီးကိုရောက်သွားသလားမှတ်ရအောင်မျက်လုံးထဲမြင်အောင်မိလာတာပဲဖြစ်ပါတယ်